ဒီနေ့တင်ဆက်ပေးသွားမှာကတော့ပြရောကနဲ့ပတ်သက်တဲ့ထိုင်း channel တွေကနေတင်ဆက်ထားတဲ့ဖြစ်ရမယ့်အကြောင်းအရာတွေကိုကျွန်တော်ကဘာသာပြန်တင်ဆက်ပေးသွားမှာပဲဖြစ်ပါတယ်ခင်ဗျာ။တင်ဆက်ပေးတဲ့နေရာတွေမှာလိုအပ်ချက်လေးတွေရှိခဲ့ရင်လည်းကျွန်တော်ရဲ့မိတ်ဆွေတွေကနားလည်ခွင့်လွှတ်ပေးပြီးတော့ကြည့်ရှုအားပေးကြပါလို့ဥစ္စာပတဲ့မှာမေတ္တာရက်ခံပါရစေလားခင်ဗျာ။အဆိုရင်ကျွန်တော်တို့ရဲ့စီစဉ်လေးကိုအခုပဲစတင်လိုက်ရအောင်။ဒီဖြစ်စဉ်ကတော့နယူးယောက်မြို့မှာနှစ်ပေါင်းအလွန်ကိုကြာနေပြီဖြစ်တဲ့အခြေဟောင်းစစ်ရုံကြီးတစ်ခုပဲဖြစ်ပါတယ်။တတန်းအားဖြင့်နှစ်ပေါင်း200လောက်ရှိတယ်လို့သိရှိရပါတယ်။ဒီစစ်ရုံကြီးကတော့ကိုလက်ထိအခြေဟောင်းစစ်ရုံကြီးအဖြစ်တည်ရှိနေရခြင်းအကြောင်းကတော့ဒီစစ်ရုံကြီးကိုပြုပြင်မွမ်းမံမှုတွေလည်းဆက်လက်မလုပ်ဆောင်တော့ပါဘူး။ဘာဖြစ်လို့လဲဆိုရင်ဒီစစ်ရုံကြီးကိုပြုပြင်မွမ်းမံလုပ်လို့ရှိရင်လည်းပြုပြင်မွမ်းမံသူတွေတဲ့ဟာအသေးစိုးတွေနဲ့တည်ဆုံရတယ်လားကြောင့်ဒီစစ်ရုံကြီးရလက်ရှိမှာတော့အခြေဟောင်းစစ်ရုံကြီးတစ်ခုဖြစ်တာနယူးယောက်မြို့မှာထိထိမှန်မှန်တည်ရှိနေပါတယ်။စစ်ရုံကြီးစတင်ဖွင့်လှစ်ပြီးတော့စစ်ရုံတက်ခဲ့တဲ့အချိန်မှာလေလူနာတွေဟာသူ့ကိုယ်ကိုယ်ကိုတတ်တည်မှုတွေမကြခဏဖြစ်တာကြောင့်နောက်ဆုံးမှာတော့ဒီစစ်ရုံကြီးကနာမည်ဆိုးနဲ့ကြော်ကြားပြီးတော့စစ်ရုံတက်သူတွေမရှိတော့တဲ့နောက်ပိုင်းမှာတော့ဟောင်းလွှဲနေတဲ့စစ်ရုံကြီးအဖြစ်သာအခုခုအချိန်ထိနေယူရောက်မြို့မှာတည်ရှိနေခဲ့ပါတယ်။ဒါပေမဲ့လည်းစိုးရင်စရာတော့မရှိပါဘူး။ဒီစစ်ရုံကြီးကကိုလက်ထိဝင်ဝေးရရှိနေပါသေးတယ်။ဘာဖြစ်လို့လဲဆိုရင်ပြာလောကသားတွေအများဆုံးတွားရောက်ရိုက်ကူးတဲ့အတွက်ကြောင့်မလို့ပြာလောကကိုစစ်ဆပ်ဖွဲ့သူတွေရဲ့အဓိကတော့ချက်နေရာတစ်ခုလည်းဖြစ်နေပါတယ်။ပြာရောဂါကိုစစ်ဆပ်ပွေသူတွေကဒီနယူးယောက်မြို့ကအစီဟောင်းစစ်ရုံစိုးကြီးတဲ့ကိုတွားရောက်ရိုက်ကူးမယ်ဆိုလို့ရှိရင်တညကိုဘယ်လိုသတ်မှတ်ထားတဲ့ဒေါ်လာကြီးပေးဆောင်ပြီးမှဘယ်လိုဝင်ကြရတာဖြစ်ပါတယ်။ဒါပေမဲ့လည်းဒီအဖွဲ့တွေကအခါဝင်ရောက်ရိုက်ကူးဖို့အတွက်ကိုတော့သူတို့ဟာဒါအနည်းငယ်ကြတဲ့အထိကိုဖောင်တင်ပြီးမှသူတို့ကဖောင်ကြပြီးခွင့်ပြုချက်ရမှသာဒီစစ်ရုံကြီးတဲ့ကိုတွားရောက်ရိုက်ကူးခွင့်ရတာတယ်လို့သူတို့ကဆိုပါတယ်။ဒီဖြစ်စဉ်တွေအားလုံးကိုရိုက်ကူးတင်ဆက်ထားတဲ့သူရဲ့အမည်ကတော့ဟမ်ဇာလက်လို့အမည်ရပါတယ်။သူရဲ့ပရလောကကိုစူဇန်စာပွဲရဲ့ခီးစဉ်မှာကြုံတွေ့ရတဲ့ထိတ်လန့်ခြောက်ခြားစရာအခိုက်အတန့်တွေကိုကျွန်တော်တို့အတူတူကြည့်ရှုသွားမှာပဲဖြစ်ပါတယ်ခင်ဗျာ။စေယုံလေးကိုရောက်တဲ့အခါမှာတော့စေယုံလေးကရှိတဲ့အခန်းတွေအားလုံးကိုလုံခြုံရေးကင်မရာတွေတပ်ဆင်ပြီးတော့ပရာလောကကိုစူးစမ်းစာပွေဖို့အစတင်ပြုလုပ်ပါတော့တယ်။လုံခြုံရေးကင်မရာတွေအများကြီးတပ်ဆင်တဲ့အထက်မှာတော့အခန်းတစ်ခုမှာတော့ထူးဆန်းမှုတစ်စုံတစ်ရာတစ်ခုကိုသူတို့ကပတ်တန်းတင်ရိုက်ကူးနိုင်ခဲ့ပါတယ်။ကင်မရာချိန်ထားတဲ့အခန်းတစ်ခုရဲ့အပေါက်အထည်ကိုအလွန်ကိုလှင်မြန်တဲ့အချိန်နဲ့ဝင်သွားတယ်။မမဲအစ်တန်အရေးကြီးကိုအားလုံးတွေ့မြင်မယ်လို့ထင်ပါတယ်။ဒါဟာဘာဖြစ်နိုင်တယ်လဲ။ပိတ်ဆက်ရဲ့ထင်မြင်ချက်လေးနဲ့ comment အောက်မှာဆွေးနွေးသွားခဲ့ကြပါဦးခင်ဗျာ။ဖြစ်စဉ်ကတော့မလေးရှားနိုင်ငံကစက်ရုံခြံဝန်းတစ်ခုတည်းကလုံခြုံရေးကင်မရာကနေရိုက်ကူးမိတဲ့ခြောက်ခြားစရာမြင်ကွင်းတစ်ခုပဲဖြစ်ပါတယ်။သိစားကြည့်လိုက်လို့ရှိရင်တော့ဟောင်းလွှဲနေပြီးဖြစ်တဲ့တိုင်စီအစုပ်ထဲမှာမိမတရားဟာကိုလိုပဲထိုင်လိုက်ပတ်တည့်ရလိုက်အနေထားနဲ့မြင်တွေ့နေရမှာပဲဖြစ်ပါတယ်။ညအချိန်မတော်ကြီးဒီနေရာမှာဒီလိုမျိုးပုံစံနဲ့တွေ့ရတဲ့အမျိုးသမီးဟာဆိုရင်တော့တမန်လူတရားမဖြစ်နိုင်တာတော့လုံးဝသိကြပါတယ်။ဒါဟာနနာဘဝအလားဆိုတော့ကျွန်တော်ရဲ့ပိတ်သက်တည်းရဲ့ထင်မြင်ချက်လေးလေး comment အောက်မှာပြောကြခဲ့ပါအောင်ခင်ဗျာကျွန်တော်အထင်တော့ဒါဟာတမန်လူတရားမဟုတ်ဘဲနဲ့နနာဘဝလိုပဲကျွန်တော်ထင်မိပါတယ
ဆိုရင်ကျွန်တော်ရဲ့မိတ်ဆွေရဲ့ဗီဒီယိုလေးတွေကိုအရှင်ပြပြထင်ပါတယ်အားလုံးလည်းကြိုက်တွေ့မယ်လို့ကျွန်တော်ယုံကြည်ပါတယ်ခင်ဗျာဒီလိုစက်စစ်ဝင်စားစရာကောင်းတဲ့ထိုင်းတိုင်းခြောက်စားစရာကောင်းတဲ့ပြည့်အမဲ့ဗီဒီယိုလေးတွေကိုကြည့်ရှုနေတဲ့ဆိုရင်တော့ channel လေးကို like subscribe လုပ်ထားပေးဖို့မမေ့ပါနဲ့တို့အားလုံးကိုထပ်မံပြီးတော့တည်ပြီးပြရစီခင်ဗျာအားလုံးကောင်းသောညလေးဖြစ်ပါစေကိုစိတ်နှပြကျမ်းမာချမ်းသာကြပါစေလို့ကျွန်တော်ဆုမကောင်းတောင်းပေးလိုက်ပါတယ်